မင်္ဂလာပါခင်ဗျာကျွန်တော် YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူရဖြစ်မျှဝေပေးနေတာကတော့ကားအင်ဂျင်တွေမှာဘာကြောင့်စီစားများနေရတာလဲဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူရဖြစ်မျှဝေပေးနေတာပဲဖြစ်ပါတယ်အင်ဂျင်တွေမှာစီစားများနိုင်တဲ့အကြောင်းတွေကတော့အများကြီးပဲရှိပါတယ်ဒါပေမဲ့ပုံမှန်ထက်စီစားများနေပြီဆိုရင်တော့ပြစ်ချက်ရှိနေတာပဲဖြစ်ပါတယ်ဒါကိုတော့ဒီဗီဒီယိုဖိုင်လေးမှာမိတ်ဆွေတို့ကိုဘုသူရဖြစ်မျှဝေပေးနေတာပဲဖြစ်ပါတယ်ဘာကြောင့်စီစားများနေရတာလဲဆိုတော့ဓာတ်ဆီအင်ဂျင်တွေမှာဆိုရင်တော့ခြေခံအားဖြင့်အင်ဂျင်ဝိုင်းရဲ့ပြစ်ချက်တာယာရဲ့ပြစ်ချက်ပလက်နဲ့ပလက်ကွိုင်တွေရဲ့ပြစ်ချက်ဒါအပြင်အင်ဂျင်လေစစ်နဲ့ဆန်ဆာတချို့ရဲ့ပြစ်ချက်ဒါအပြင်လောင်စာဆီရဲ့ပြစ်ချက်နံပါတ်6အနေနဲ့ကတော့အင်ဂျင်ရဲ့ပြစ်ချက်တို့ပဲဖြစ်ပါတယ်ဒါကတော့စီစားများစေနိုင်တဲ့အဓိကအကြောင်းရင်းတွေပဲဖြစ်ပါတယ်ဒါဆိုရင်တစ်ချက်ချင်းစီကိုအသေးစိတ်လေ့လာကြည့်ကြရအောင်ပထမအချက်ကတော့အင်ဂျင်ဝိုင်းပဲဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့မိတ်ဆွေတို့ရဲ့ကားကိုပုံမှန်အင်ဂျင်ဝိုင်းလဲလှယ်ပြီးဖို့လိုအပ်တာပဲဖြစ်ပါတယ်အင်ဂျင်ဝိုင်းကိုသတ်မှတ်ထားတဲ့ကီလိုကတော့ကီလို9000ပဲဖြစ်ပါတယ်ကီလို9000မှာအင်ဂျင်ဝိုင်းကိုပုံမှန်လဲလှယ်ပြီးမယ်အဲ့လိုမဟုတ်ဘဲနဲ့အင်ဂျင်ဝိုင်းကိုအချိန်ကာလကြာကြီးမလဲဘဲနဲ့ဒီတိုင်းပစ်ထားတဲ့အခါမှာအင်ဂျင်ဝိုင်းရဲ့ပြစ်ချက်ကြောင့်လည်းစီစားများစေနိုင်သလိုအင်ဂျင်ရဲ့အဆွဲရုံတွေလည်းကြာမယ်ဒါအပြင်အင်ဂျင်ရဲ့သက်တမ်းကိုလည်းတိုးစေနိုင်တာပဲဖြစ်ပါတယ်ဒါအပြင်နောက်ထပ်အရေးကြီးတဲ့အင်ဂျင်ဝိုင်းနဲ့ပတ်သက်ပြီးတော့သတိထားမယ့်အချက်ကတော့အင်ဂျင်ဝိုင်းရဲ့ grade ပဲဖြစ်ပါတယ်အင်ဂျင်ဝိုင်းမှာ1040 530 1030 1540အစားရှိသည့်ဖြင့်အသုံးပြုကြတာပဲဖြစ်ပါတယ်တချို့အင်ဂျင်တွေမှာဆိုလို့ရှိရင်တော့ 0W20 အစားရှိသည့်ဖြင့်အသုံးပြုကြပါတယ်အဲ့လိုပုံစံမျိုးအင်ဂျင်ဝိုင်းရဲ့ grade ကလည်းအရန်ကိုအရေးကြီးပါတယ်တချို့ရဲ့အင်ဂျင်တွေမှာဆိုရင်အင်ဂျင်ဝိုင်းရဲ့ grade ကိုအတိအကျဖော်ပြပေးထားတာပဲဖြစ်ပါတယ်အဲ့လိုပုံစံမျိုးအတိအကျဖော်ပြထားတယ်ဆိုလို့ရှိရင်တော့အဲ့ဒီ engine wine grade ကိုသာထည့်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်တချို့ engine တွေမှာဆိုရင်တော့ engine wine ရဲ့အမျိုးအစားကိုလည်းအတိအကျဖော်ပြပေးထားတာပဲဖြစ်ပါတယ် engine wine အမျိုးအစားပါဖော်ပြပေးထားတယ်ဆိုရင်တော့အဲ့ဒီ engine wine အမျိုးအစားတိုင်းထည့်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့မိတ်ဆွေတို့အနေနဲ့တချို့စနစ်တွေပါတဲ့ engine တွေမှာဆိုရင်လည်း engine wine grade တွေကမှားလို့မရပါဘူးဥပမာအနေနဲ့ BBDI ပါတဲ့စနစ်တွေဘာမတစ်ပါတဲ့စနစ်တွေVTEC ပါတဲ့စနစ်တွေမှာဆိုရင် engine wine ကအရန်ကိုစစ်ပစ်တဲ့ engine wine grade ကိုသုံးလို့မရပါဘူး။ဒါအပြင် diesel engine တွေမှာဆိုရင်လည်း common rate ပါတဲ့စနစ် engine တွေမှာဆိုလို့ရှိရင်1030ကိုသာသုံးပြရတာပဲဖြစ်ပါတယ်။များသောအားဖြင့် diesel engine တွေမှာဆိုရင်1040 1540ကိုအသုံးပြုကြတယ်ဆိုပေမဲ့လည်း common rate စနစ်ပါတဲ့ diesel engine တွေမှာဆိုရင်တော့1030ကိုသာသုံးပြရတာပဲဖြစ်ပါတယ်။အဲဒီလိုပဲ BBDI ပါတဲ့ engine တွေမှာဆိုရင်များသောအားဖြင့်930 1030 engine wine grade တွေကိုသာသုံးပြရတာပဲဖြစ်ပါတယ်။ချိုကကြတော့အင်ဂျင်ကအဆွဲယုံကျလာတဲ့အင်ဂျင်ကလည်းကီလိုကများလာတဲ့ဒါဆိုရင်အင်ဂျင်ဝိုင်းရဲ့ grade ကို1040ဆိုပြီးတော့ပြောင်းပြီးတော့သုံးကြပါတယ်အဲ့လိုပုံစံမျိုးပြောင်းပြီးသုံးလိုက်တဲ့အခါမှာအင်ဂျင်ကထုံထုံကြီးဖြစ်သွားပြီးတော့အဆွဲယုံကလည်းတိတိကျကျကျစေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ engine wine ရဲ့ grade ကိုသတ်မှတ်ထားတဲ့ grade အတိုင်းထည့်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်။တကယ်လို့မိတ်ဆွေတို့အနေနဲ့ engine wine grade ကိုမသိဘူးဆိုလို့ရှိရင်တော့ owner manual ကိုလည်းဖတ်ရှုလို့ရပါတယ်။ဒါအပြင်ကျွမ်းကျင် mechanic နဲ့တိုင်ပင်ပြီးတော့သတ်မှတ်ထားတဲ့ engine wine grade ကိုသာထည့်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်။ဒါကလည်းစီစားတတ်တာအောင်အဓိကအထောက်အကူပြုတဲ့အချက်တစ်ခုပဲဖြစ်ပါတယ်။နံပါတ်2အနေနဲ့ကတော့ကားရဲ့တာယာပဲဖြစ်ပါတယ်တာယာလေးပေါင်းနေနေတယ်ဆိုလို့ရှိရင်လည်းစီစားများစေနိုင်တာပဲဖြစ်ပါတယ်ဒါအပြင်အင်ဂျင်ကလည်းပိုပြီးရုံရတာဖြစ်တဲ့အတွက်အင်ဂျင်သက်တမ်းကိုလည်းတိုးစေနိုင်တာပဲဖြစ်ပါတယ်ဒါအပြင်မနိုင်ဝင်ထမ်းတာတွေဒါအပြင်တာယာရဲ့ပန်းတွေကမရှိတော့ဘဲနဲ့တာယာကပါနေတာဒီလိုပုံစံမျိုးပြစ်ချက်တွေကြောင့်လည်းအင်ဂျင်ကိုစီစားများစေနိုင်တာပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့တာယာဆိုက်တွေမမှန်တာတာယာဆိုက်ကြီးတာကိုထည့်ထားတယ်ဆိုလို့ရှိရင်လည်းစီစားများစေနိုင်တာပဲဖြစ်ပါတယ်နံပါတ်3အနေနဲ့ကတော့ဓာတ်ဆီအင်ဂျင်တွေမှာအရန်ကိုအရေးပါတယ်ပလက်နဲ့ပလက်ကွိုင်တွေရဲ့ပြစ်ချက်ပဲဖြစ်ပါတယ်ပလက်နဲ့ပလက်ကွိုင်ဆိုတာကတော့အင်ဂျင်ရဲ့မီးလောင်ကန်တွေကိုမီးပေးပြီးတော့လောင်စာတွေကိုလောင်ကျွမ်းပေါက်ကွဲဖို့အတွက်အရန်ကိုအရေးပါတဲ့ပစ္စည်းတွေပဲဖြစ်ပါတယ်တကယ်လို့ပလက်နဲ့ပလက်ကွိုင်တွေမှာပြစ်ချက်ရှိနေတဲ့အခါမှာဆိုရင်တော့အင်ဂျင်ရဲ့မီးလောင်ကန်ထဲမှာရှိနေတဲ့လောင်စာတွေကကောင်းကောင်းမွန်မွန်မလောင်ကျွမ်းဘူးအဲ့ဒီအခါမှာအင်ဂျင်ပါဝါကိုလည်းဆုံးရှုံးစေနိုင်တယ်လို့စီစားကိုလည်းများစေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့စီစားများနေပြီဆိုရင်တော့ပလက်နဲ့ပလက်ကွိုင်ကိုလည်းစစ်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ်ဒါအပြင်ပလက်တွေကိုလဲတဲ့အခါမှာလည်းထိုက်တဲ့အရည်သွေးရှိတဲ့ပလက်ကိုသာထည့်ပေးတင်တာပဲဖြစ်ပါတယ်အင်ဂျင်နဲ့ကိုက်ညီတဲ့ပလက်ကိုသာထည့်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်ခါလေးကြရင်ပလက်ကွိုင်တွေပေါက်တာကြောင့်လည်းစီစားများတဲ့ပြဿနာကိုကြုံတွေ့နေနိုင်သလိုအင်ဂျင်တုံခါတဲ့ပြဿနာတွေကိုလည်းကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ပလက်နဲ့ပလက်ကွိုင်တွေကိုတေချာစစ်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ်နံပါတ်4ချက်ကတော့အင်ဂျင်လေစစ်နဲ့ဆန်ဆာချို့ရဲ့ပြစ်ချက်ပဲဖြစ်ပါတယ်အင်ဂျင်လေစစ်ကအင်ဂျင်ထဲကိုဝင်လာတဲ့လေထဲမှာပါဝင်နေတဲ့အမှုန်တွေကိုစစ်ပြီးတာပဲဖြစ်ပါတယ်တကယ်လို့အင်ဂျင်လေစစ်မှာဂျီးတွေပိတ်နေတာအင်ဂျင်လေစစ်မှာဖုန်တွေပိတ်နေတယ်ဆိုရင်
အင်ဂျင်ထဲကိုလေကောင်းကောင်းမဝင်ဘူးအဲ့ဒီအခါမှာဆိုရင်အင်ဂျင်ကလည်းအသက်ရှူမွားတဲ့ပုံစံဖြစ်ပြီးတော့စီလေချိုးမညီမျှတဲ့ပြစ်ချက်ကြောင့်စီစားကိုလည်းများစေနိုင်လို့စီနဲ့မွန်တဲ့ပြဿနာတွေကိုလည်းကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဒါအပြင်အင်ဂျင်ရဲ့လေဝင်လိုင်းမှာတက်ဆင်အသုံးပြုပြီးတော့အင်ဂျင်ထဲကိုဝင်တဲ့လေပမာဏကိုအာရုံခံပြီးတဲ့ MAS ဆန်ဆာရဲ့ပြစ်ချက်ကြောင့်လည်းစီစားများတဲ့ပြဿနာကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့အိတ်ဇောပိုင်လိုင်းမှာတက်ဆင်အသုံးပြုပြီးတော့စီလေချိုးကိုအဓိကလှုပ်ဆောင်ပေးနေတဲ့အောက်ဆီဂျင်ဆန်ဆာသို့မဟုတ် air fuel ratio ဆန်ဆာရဲ့ပြစ်ချက်ကြောင့်လည်းစီစားများစေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့နံပါတ်၄အနေနဲ့ကတော့စီစားများတဲ့ဆိုရင်တော့ engine လေစစ်ရဲ့ဆန်ဆာတချို့ဖြစ်တဲ့ MAS ဆန်ဆာတွေအောက်ဆီဂျင်ဆန်ဆာတွေကိုစစ်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ်နံပါတ်5အနေနဲ့ကတော့လောင်စာဆီရဲ့ပြစ်ချက်ပဲဖြစ်ပါတယ်ဒါကလည်းအရည်သွေးနှိမ့်တဲ့လောင်စာဆီကိုအသုံးပြုတယ်ဆိုလို့ရှိရင်စီစားများကတော့ပုံမှန်ပဲဖြစ်ပါတယ်စီရဲ့ရည်သွေးကတော့အရန်ကိုအရေးကြီးပါတယ်စီရည်သွေးအရန်နေနေတယ်ဆိုရင်စီစားများတဲ့ပြစ်ချက်အပြင်ကိုအဆွေယုံကြတဲ့ပြဿနာကိုလည်းကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်နံပါတ်6အနေနဲ့ကတော့ engine ရဲ့ပြစ်ချက်ပဲဖြစ်ပါတယ် engine ရဲ့ပြစ်ချက်ဆိုတဲ့နေရာမှာကတော့ piston range တွေပဲဟာနေရလား compression အောက်နေရလားဘားတွေပဲဟာနေရလားကာဗွန်ဂျိုးတွေပဲအရန်များနေရလား EGR ဘားတွေမှာပဲပြစ်ချက်ရှိနေရလား PCB ဘားတွေမှာပဲပြစ်ချက်ရှိနေရလားဒါမှမဟုတ်ရင်တာဘိုချာချာတွေမှာပဲပြစ်ချက်ရှိနေရလားဒီပြစ်ချက်တွေကလည်းစီစားများစေနိုင်တဲ့နောက်ထပ်ပြစ်ချက်တစ်ခုပဲဖြစ်ပါတယ်ဒါကြောင့်မိတ်ဆွေတို့အနေနဲ့စီစားများတဲ့ပြစ်ချက်တွေမှာလွယ်ကူကူစစ်လို့ရတဲ့ပြစ်ချက်တွေကိုအကုန်လုံးစစ်ဆေးပြုပြင်ပြီးသွားတဲ့အခါမှာပြစ်ချက်ကမပြောက်သေးဘူးဆိုလို့ရှိရင်တော့ engine မိုင်းကိုစစ်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ်ဒါအပြင်မိတ်ဆွေတို့အနေနဲ့စီစားတက်တာအောင်လှုပ်ဆောင်ရမယ့်အချက်လေးလည်းရှိပါတယ်အဓိကအရေးကြီးဆုံးအချက်ကတော့ကားကိုပုံမှန် maintenance လုပ်ဖို့လိုအပ်တာပဲဖြစ်ပါတယ်ကား engine မိုင်းကိုလည်း maintenance လုပ်မယ် brake ပိုင်းကိုလည်း maintenance လုပ်မယ် brake ညှိရဆိုလို့ရှိရင်လည်းစီစားများစေနိုင်လို့ brake ပူပြီးတော့အခက်မသိရင်ကားမီးလောင်နိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ brake ပိုင်းတွေလည်းစစ်မယ်အောက်ပိုင်းတွေလည်းစစ်မယ်တာယာတွေလည်းစစ်မယ်ကားကိုလည်းပုံမှန် maintenance လုပ်မယ်ဆိုလို့ရှိရင်တော့အကောင်းဆုံးပဲဖြစ်ပါတယ်နံပါတ်2အနေနဲ့ကတော့ကားရဲ့တာယာလီပေါင်းတွေကိုပုံမှန်စစ်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ်တာယာလီပေါင်းတွေကလည်းခါလေးကြရင်လေစိမ့်ပြီးတော့လေပေါင်းရောတဲ့ပြစ်ချက်တွေကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ကားလေးနဲ့ဇီးရဲ့လေပေါင်းကမတူပါဘူးဒါကြောင့်မို့ driver side မှာရှိတဲ့တကားကိုဖွင့်ပြီးတော့တကားပေါက်မှာရေးထားတဲ့လေပေါင်းအတိုင်းကိုအတိအကျဖြည့်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်နံပါတ်3အနေနဲ့ကတော့ aircon အသုံးပြုခြင်းကိုလည်းအနည်းငယ်လျှော့ပေးဖို့လိုအပ်တာပဲဖြစ်ပါတယ်တကယ်လို့ပြင်ပရဲ့ရာသီဥတုကအရန်ပူနေတယ်ဆိုရင်တော့ aircon လျှော့ဖို့အတွက်ကအရန်ကိုအခက်ခဲပါတယ်မိတ်ဆွေတို့ကို aircon လျှော့ပြီးတော့သုံးစေခြင်းတယ်ဆိုတာကတော့သူ့ရဲ့ setting ကိုလျှော့ပြီးတော့သုံးစေခြင်းတာပဲဖြစ်ပါတယ်ဥမာအနေနဲ့ aircon မှာဆိုလို့ရှိရင် max 9ဆိုပြီးတော့ရှိမယ်ဥမာအနေနဲ့16ရှိမယ်သို့မဟုတ်19 18အစားရှိသည့်ဖြင့်9ဆိုတဲ့နေရာမှာသူ့ရဲ့ temperature ကိုလျှော့လို့ရမှာပဲဖြစ်ပါတယ်အဲ့လိုပုံစံမျိုး temperature ကို16လောက်ထိထားပေးမယ်လေကားအတွင်းထဲမှာရှိနေတဲ့အပူချိန်ကပြင်ပမှာရှိနေတဲ့အပူချိန်ရမ်းမြင့်နေတယ်ဆိုလို့ရှိရင်သူ့ရဲ့အပူချိန်ကရော့ဖို့အတွက်ကတော့တော်တော်လေးခက်ခဲမှာပဲဖြစ်ပါတယ်တကယ်လို့မိတ်ဆွေတို့က16လို့ထားတယ်ဆိုရင် compressor ကတောက်လျှောက် run နေရမယ် compressor run နေတဲ့အတွက်ကို engine က compressor ကိုပို့ပြီးတော့အားပေးနေရတယ်အဲ့လိုပုံစံမျိုးအားကိုစိုက်ပြီးပေးနေရတာဖြစ်တဲ့အတွက် engine ကစီစားများစေနိုင်မှာပဲဖြစ်ပါတယ်ဒါကြောင့်မို့ aircon ကိုလျှော့ပြီးသုံးစေခြင်းနဲ့ဆိုတာကတော့ကားရဲ့အတွင်းခန်းထဲမှာရှိနေတဲ့အပူချိန်ကတင်းတင်းတဲ့အပူချိန်ရှိနေတယ်ဆိုရင်အဆင်ပြေပါတယ်ဥမာအနေနဲ့22လောက်ထားတယ်ဆိုရင်လည်းအဆင်ပြေတယ်သို့မဟုတ်ရမ်းပူတယ်ဆိုရင်21လောက်ထားတယ်ဆိုလို့ရှိရင်တော့ကားရဲ့အတွင်းခန်းထဲမှာရှိနေတဲ့ aircon ရဲ့အပူချိန်က22 21လောက်ဆိုရင်တော့ဖြည်းဖြည်းချင်းနဲ့ပြည့်သွားမယ်တကယ်လို့ max 9ထားတယ်ဆိုလို့ရှိရင်တော့ compressor ကတောက်လျှောက် run နေပြီးတော့16သို့မဟုတ် max 9ထိကိုရောက်ဖို့အတွက်ကတော့မလွယ်ကူတာပဲဖြစ်ပါတယ်နံပါတ်4အချက်ကတော့ idling အခြေအနေကိုလည်းရှော့ချပေးဖို့လိုအပ်တာပဲဖြစ်ပါတယ်တချို့ကတော့မလိုအပ်ဘဲနဲ့ကားကိုစလိုးနဲ့နှိုးထားတယ်အချိန်ကာလကြာကြီးကားကိုစလိုးနဲ့နှိုးထားတယ်ဆိုလို့ရှိရင်လည်းစီစားများစေနိုင်တာပဲဖြစ်ပါတယ်ဒါကလည်းမလိုအပ်ဘဲနဲ့ဆက်ကိုနှိုးထားတဲ့အခါမှာစီစားများစေနိုင်တာပဲဖြစ်ပါတယ်နံပါတ်5အနေနဲ့ကတော့ကားအချိန်တင်တဲ့ပြဿနာပဲဖြစ်ပါတယ်လိုအပ်တဲ့အချိန်မှာကတော့ကားအချိန်တင်ဖို့လိုအပ်ပါတယ်ဒါပေမဲ့ချိုးကားကြတော့လီဗာကိုစောင့်ပြီးတော့နင်းတယ်ဖိပြီးတော့နင်းတယ်လိုအပ်တယ်ဆိုရင် brake ကိုပြန်မေးတယ်လီဗာကိုဖိနင်းလိုက် brake ကိုပြန်မေးလိုက်လုပ်တယ်ဆိုလို့ရှိရင်တော့မလိုအပ်ဘဲနဲ့ကားအချိန်တင်တာဖြစ်တဲ့အတွက်ကိုစီစားကိုလည်းများစေနိုင်တာပဲဖြစ်ပါတယ်လီဗာနင်းလိုက်တယ်ဆိုလို့ရှိရင်တော့ eco မှုတွေကလည်းလုံးမှာမဟုတ်ဘူးစီစားကလည်းလုံးဝတက်တာစီမှာမဟုတ်ပါဘူးဒါကြောင့်မို့ကားချိန်တင်တဲ့အခါမှာလီဗာကိုညှင်းနှင်းပြီးတော့ဖြည်းဖြည်းချင်းနင်းသွားတယ်ဆိုလို့ရှိရင်လည်းကားချိန်ကဖြည်းဖြည်းချင်းတက်လာမယ်ဒါဆိုလို့ရှိရင်လည်းစီစားကိုလည်းတက်တာစီနိုင်တာပဲဖြစ်ပါတယ်ဒါကတော့ကားတစ်စီးကိုစီစားတက်တာအောင်မောင်းနှင်ခြင်းနဲ့လည်းအဓိကသက်ဆိုင်တာပဲဖြစ်ပါတယ်
မိတ်ဆွေတို့အနေနဲ့ကားကိုစီစားသက်သာအောင်အဓိကလှုပ်ဆောင်သင့်တဲ့အချက်တွေဖြစ်တဲ့ပုံမှန် maintenance တွေလုပ်မယ်တာယာလေးပေါင်းတွေကိုစစ်ဆေးမယ်အဲကွန်းကိုလျှော့ပြီးတော့သုံးမယ်စလိုးအနေထားတွေကိုတတ်နိုင်သမျှလျှော့မယ်ကားအချိန်တင်တဲ့အခါမှာလည်းလိုအပ်ရင်တင်မယ်မလိုအပ်ဖမ်းနေဆိုလို့ရှိရင်တော့ကားကိုဖြည်းဖြည်းချင်းပဲလီဘာနင်းသွားဖို့လိုအပ်တာပဲဖြစ်ပါတယ်ဒါကတော့မိတ်ဆွေတို့အနေနဲ့ကားကဘာကြောင့်စီစားများနေရတာလဲအဓိကပြစ်ချက်တွေပဲဖြစ်ပါတယ်အင်ဂျင်ဝိုင်းတာယာပလက်နဲ့ပလက်ကွိုင်းအင်ဂျင်လေစစ်နဲ့ MAS ဆန်ဆာအောက်ဆီဂျင်ဆန်ဆာရဲ့ပြစ်ချက်တွေလောင်စာဆီရဲ့ပြစ်ချက်တွေအင်ဂျင်မိုင်းရဲ့ပြစ်ချက်တွေကြောင့်စီစားများစေနိုင်တာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူရဖြစ်မျှဝေပေးခဲ့တာကတော့ကားတွေမှာဘာကြောင့်စီစားများစေနိုင်တာလဲဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူရဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုစုံစမ်းကြည့်ရှုပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ